Hello မင်္ဂလာပါWIT-Academy channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာအုပ်နိုင်အောင်ဖြစ်ပါတယ်ဒီတစ်ပတ်ကျွန်တော်ပြောပြပေးတော့မှာကတော့Adobe Illustrator ရဲ့ဒီကျွန်တော်တို့ effect သုံးပုံလုံးလေးတချို့နဲ့ပေါ့နော်ပြီးတော့ဒီ fluid color abstract background ဒီလုပ်တဲ့ပုံစံလေးပေါ့နော်ဒီပြုလုပ်ပုံအစင်းစင်းကိုကျွန်တော်လေ့လာပြီးမှတ်သားမိတယ်လို့ပေါ့နော်အဲ့ဒါလေးကိုအစစ်စစ်ပြောပြပေးတော့ပါမယ်ပေါ့နော်တကယ်လို့ဒီမင်းတို့ကဒီရှေ့ကဗီဒီယိုကိုမကြည့်ရသေးဘူးဆိုရင်တော့ဒီအောက်က description မှာ link ပေးထားရပေါ့နော်အဲ့ link ကနေမှဝင်ရောက်ကြည့်ရှုလို့ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ဆက်သွားလိုက်အောင်ပေါ့နော်အဲ့ဆိုဒီဟာကကျွန်တော်ဒီပုံစံမျိုးပေါ့နော်အဲ့လိုမျိုး background မျိုးလုပ်ချင်တယ်ဆိုရင်ပေါ့နော်ကျွန်တော်အစစ်စစ်ပြောပြပေးပြပါနော်ကြည့်လိုက်ရင်တော့သူကခက်မလို့လို့လေပေါ့နော်ဒါပေမဲ့တစ်ဆင့်ချင်းကျွန်တော်လုပ်ပြတော့တဲ့ဟာလေးကြည့်ပြီးလို့ရှိရင်တော့လုပ်ရတာလွယ်တော့လိမ့်မယ်လို့ကျွန်တော်ယူဆမိပဲပေါ့နော်ဆိုတော့အဲ့ဆိုရင်ကျွန်တော်တို့ပြန်စားလိုက်အောင်ပေါ့နော် Okay အဲ့ဆိုရင်အခုကျွန်တော်တို့ပထမဆုံးပေါ့နော်ကျွန်တော်ကဒီ background အရင်ယူလိုက်ရပေါ့နော် background ကိုကျွန်တော်ကဒီ rectangle နဲ့ယူလိုက်တယ်ပေါ့နော်အဲ့ဒါတော့ကျွန်တော်မပြတော့ဘူးเนาะဒီချင်းမျိုးဒီလောက်ပြီဆိုတော့ကျွန်တော်တို့ဒီbackground fluid color နဲ့တွားတဲ့ဟာတစ်ခါနဲ့ကျွန်တော်လုပ်ပြပေးမှာပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီ line segment 2ကိုယူဆက်လုပ်ပေါ့နော်ဒီအဲ့ဒါတစ်ခုယူမယ်ပြီးရင်ဒီ color ကိုကျွန်တော်လောလောဆယ်sorryဒီကောင်ကိုတစ်ချက်ထောက်လိုက်မယ်ပေါ့နော်ထောက်ပြီးလို့ရှိရင်မှာ100 pixel ကျွန်တော်တို့100 pixel ပဲသုံးလို့ပေါ့နော်ပြီးတော့ okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီဟာလေးရနိုင်ပါဒါပေမဲ့ဘာလို့မပေါ်လဲကျွန်တော်ဒီမှာဒီ stroke ကိုကျွန်တော်မယူထားဘူးပေါ့နော် stroke ကိုကျွန်တော်ကဒီဟာလေးယူလိုက်မယ်ပြီးရင်3ဆက်လောက်ထားလိုက်မယ်ပေါ့နော်ဒီဟောလာထားလိုက်မယ် Okay အဲ့ဆိုရင်ကျွန်တော်တို့အရောင်ကိုဒီတိုင်းခုနလိုမျိုးလုပ်လို့ရတယ်ဒါမှမဟုတ် gradient နဲ့လုပ်ရင်ပိုလာတယ်ပေါ့နော်ဆိုတော့ကျွန်တော်က gradient ပုံစံနဲ့လုပ်ပြမယ်ပေါ့နော်တွေ့ကလာ Okay အဲ့ဆိုရင် gradient ကကျွန်တော်တို့ဒီမှာကြည့်ရပေါ့နော် gradient ဒီပါနေနားလေးမှာနေလဲလို့ရှိရင်ဒါကကျွန်တော်လုပ်ထားတဲ့ဟာလေးပေါ့နော်ကျွန်တော်ပြန်လုပ်ပြမယ်ပေါ့နော်delete လုပ်လိုက်မယ်default နဲ့သူက sorry သူက black and white ပဲပေါ့နော်ပုံမှန်သူပေးထားတဲ့ဟာဆိုရင်တော့color ကိုကျွန်တော်ဒီလိုအနေနဲ့မြင်ရမယ့် color ပါတော့ black and white ပဲပေါ့နော်အဲ့လိုပုံစံမျိုးမြင်ရပါအဲ့လိုပုံစံလေးထားမှာကျွန်တော်ကခုနကပြောင်းပြောင်းလို့ပေါ့နော်ဆိုတော့ကျွန်တော်မဲအောင်ဆိုရင်ဒါ default အနေနဲ့ပဲထားရပါတော့နော်ဒါစားလောက်ချင်းဆိုတော့အဲ့လိုမျိုးပဲပေါ့ဆိုကျွန်တော်ကဒီဟာနိုင်မယ်ပြီးရင် color ယူရပေါ့နော်color ကအနီရောင်ယူမယ်ပြီးရင် direction ကိုဒီလိုအဝါရောင်ပဲယူပြီးရင်ကျွန်တော်အလဲမှာလဲကျွန်တော်ထည့်မယ်ပေါ့နော်ထည့်ရတဲ့ဒီမှာကျွန်တော်ထောက်လိုက်တဲ့အချိန်မှာ plus sign လေးပေါ်တယ်ပေါ့နော် plus sign လေးကိုနှိပ်လိုက်လို့ရှိရင်အဲ့မှာလေးပေါ်လာတယ်ပေါ့နော်အဲ့မှာကျွန်တော်ကဒီဟာလေးကိုအလုံးလေးကိုတစ်ချက် click နိုင်မယ်ပြီးရင်ကျွန်တော်ထည့်ချင်တဲ့အရာကိုထည့်မယ်ပေါ့နော်ဆိုရင်အစိမ်းရောင်နဲ့ထည့်လိုက်မယ်ပေါ့နော် Okay ဒီဘက်မှာနေရောင်နဲ့များနေပဲလို့တော့ဆိုတော့ Okay အဲ့ဒါဒီဟာယူလိုက်မယ်ပြီးရင်ကျွန်တော် stroke ကိုကျွန်တော်ကဒီမှာ cap ကိုဒီဟာ round cap ယူမယ်ပေါ့နော် round cap ယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကအကွေလေးလုံးမယ်ပေါ့နော်
အကွေးလေးပုံစံလုပ်မယ်ဆိုရင်ကျွန်တော်ဘယ်ကနေသွားရလဲဆိုတော့ကျွန်တော်တို့ဒီ effect ထဲက distort transform ဆိုတဲ့ဟာပေါ့နော်အဲ့ဒီမှာ zigzag ဆိုတဲ့ဟာကိုနှိပ်ပြီးပေါ့နော်အဲ့မှာကျွန်တော်ကဒီနာ size ကိုသူကကွေးမဲ့ဟာလေးပေါ့နော်ကွေးမဲ့ size ကဘယ်လောက်ယူမလဲဆိုတော့ကျွန်တော်နောက်ဆက်3လောက်ပဲယူမယ်ပေါ့နော်ပြီးရင်ဒီ segment ကိုကျွန်တော်ကတစ်ဖက်တိုင်းလေးခုလောက်ပဲထားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီကွေးတဲ့နေရာလေးက smooth ယူမှာလားလေးတောင်းယူမှာလားဆိုရပါတော့ဒါကျွန်တော် smooth ယူလို့ရှိရင်ဒီလိုကွေးဒီလိုမျိုးလေးပြတောင်းမယ် corner ဆိုရင်တော့တောက်ဆုံးနေလို့ကြားမယ်ပေါ့နော်ဆိုတော့ကျွန်တော်က smooth တောင်းလိုက်မယ်ပြီးရင် okay အဲ့ဆိုရင်ဒီဟာလေးရလာပြီပေါ့နော်ဆိုတော့ကျွန်တော်တို့ကဒီဟာကိုcopy ပွားမယ်ပေါ့နော်စကြလို့ပုံစံမျိုးလေးလုပ်မယ်ပေါ့နော်အဲ့လိုလုပ်မယ်ဆိုရင်ကျွန်တော်တို့တွားမှာ effect ထည့်ရမယ်ပေါ့နော်effect ထဲက distort and transform ထဲကဒီ transform ကိုနှိပ်ပေါ့နော်ပြီးရင်ဒါတွေကတော့ပုံမှန်ပဲပေါ့နော်ပြီးရင်ကျွန်တော်တို့30 degree ဆောင်းလိုက်မယ်ပေါ့နော်30 degree ဆောင်းလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ line ကိုကျွန်တော်တို့ဘယ်နှခုယူမလဲပေါ့နော်ဒီမှာကျွန်တော်30 degree ဆောင်းလိုက်တော့သူအဲ့လိုဖြစ်သွားတယ်ပြီးရင် copy ကိုဘယ်လိုယူမလဲဆိုတော့55ခုယူမယ်ပေါ့နော်ပြီးရင်ပြင်လိုက်လို့ရှိရင်ဒီလိုမျိုးလေးထွက်လာပြီပေါ့နော်အဲဆိုရင်ဒီဟာလေးကဒါလေးစကြပုံစံမျိုးလေးရလာပြီပေါ့နော်โอเคအဲဆိုရင်ကျွန်တော်တို့ကဒီခုနပုံပြလိုက်ပုံမှန်လိုမျိုးသူကဒီကနေဒီလိုတန်းသွားမှာပေါ့နော်ဒီကနေကျွန်တော်ဒီလိုမျိုးဆက်မှာပေါ့နော်တစ်ခုနဲ့ဒီမှာစကြတစ်ခုကျွန်တော်အခုဘယ်လိုလဲဆိုတော့စကြတစ်ခု create မယ်ပြီးရင်ဒီဘက်တစ်ခုကျွန်တော်လာပေါင်းမယ်ပေါ့နော်အဲ့လိုမျိုးလုပ်မှာဆိုတော့အဲ့တော့အဲဆိုရင်ကျွန်တော်ဒီမှာဒီတစ်ပတ်ကိုဆွဲထားလိုက်မယ်ပေါ့နော်ပြီးရင်သူ့ကို copy ပွားမယ်ပေါ့နော် copy ပွားမယ်ဆိုရင်ကျွန်တော် shortcut အနေနဲ့ control order ပေါ့နော် control order ကိုဖိပြီးရင်ဒီ plus sign လေးပေါ်လို့ရှိရင်ဒီဟာလေးဆွဲလိုက်ပေါ့နော်ဆွဲပြီးလို့ရှိရင်အဲ့မှာကျွန်တော်တို့ကသူ့ရဲ့ site ကိုဒီ site ကိုနည်းနည်းကြီးလိုက်မယ်ပေါ့နော်နည်းနည်းတော့မဟုတ်ပါအများကြီးလိုက်မယ်ပေါ့နော်အဲဆိုရင်ဒီမှာကျွန်တော်က1000လောက်ထားလိုက်မယ်အဲ့မှာ1000ထားလိုက်တဲ့အချိန်မှာကျွန်တော်ကွေးတဲ့ဟာလေးကအဲ့လိုမျိုးဖြောင်းသွားပြီပေါ့နော်တိတ်မကွေးတော့ဆိုတော့ကျွန်တော်တို့ဘယ်လိုပြန်ပြင်လို့ရလဲဆိုတော့ဒီထဲက appearance ပေါ့တကယ်လို့ဒီမှာမပေါ်လို့ရှိရင်ကျွန်တော်တို့ window တွေကappearance ဆိုတဲ့အနေနဲ့လို့ရှိရင်လည်းသူကဒီမှာလည်းပေါ်လာနိုင်မယ်ပေါ့နော်အဲ့မှာကျွန်တော်ပြန်ကြည့်လို့ရပါတော့မှာ zigzag တုံးထားတဲ့ဟာလေးကျွန်တော် site ကို3ပဲယူထားတာပေါ့နော်အဲဆိုရင်ကျွန်တော်ကကွေးတဲ့ဟာလေးကို30လောက်ယူ30လောက်ယူပြန်ယူလိုက်ပြီ okay နဲ့အဲ့ဒါပြန်ကွေးသွားပြီပေါ့နော်ပြီးတော့ stroke ကိုကျွန်တော်တို့အရင်ပြောင်းချင်တယ်ဆိုရင်လည်းဒီမှာကျွန်တော်တို့ပြောင်းလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်ပါတုံးထားတဲ့ fill ကိုကျတော့none လုပ်ထားရပေါ့နော်ဘာမှမထည့်တော့ transform ကိုပါတုံးထားလဲအဲ့လိုမျိုးဒီကနေအကုန်ပြန်ပြီးတော့ချိန်လို့ရတယ်ပေါ့နော်အဲ့မှာ appearance ဆိုတဲ့ဟာလေးမှာအကုန်ပြင်လို့ရတယ်ပေါ့နော်okay အဲ့ဒါဒီထိကျွန်တော်တို့ရတော့ပြီပေါ့နော်အဲ့ဆိုရင်နောက်တစ်ဆင့်ကကျွန်တော်တို့ဒီဟာနဲ့ဒီဟာလာဆက်မှာပေါ့နော်ဆက်မှာတော့ဘယ်လိုလုပ်ပဲ tools ကိုသုံးမလဲဆိုတော့ဒီ blend tool ဆိုတဲ့ဟာသုံးမယ်ပေါ့နော်ကျွန်တော်တို့ဒီဟာလေးနဲ့ URL click လုပ်မယ်ပြီးရင်ဒီဟာကိုတစ်ချက်ထောက်မယ်ပြီးရင်ထောက်ပြီးတော့ကျွန်တော်တို့ mouse ကိုထောက်မယ်ပေါ့နော်အဲ့လိုအသေးမနေဘူးပေါ့နော်ဒီဟာတစ်ချက်နှိပ်လို့ရှိရင်ပြီးရင်ဒီဘက်ကိုတစ်ချက်ပြန်နှိပ်ပေးလိုက်ပေါ့နော် plus sign လေးပေါ်လိုက်ပြီးကျွန်တော်နှိပ်လိုက်လို့ရှိရင်အဲ့လိုမျိုးလေးထွက်လာပြီပေါ့နော် okay အဲ့ဆိုရင်ဒီဟာကိုကျွန်တော်အပေါ်ဆွဲတင်လိုက်မယ်sorryဒီဟာကိုတင်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့အဲ့လိုမျိုးသူကအဲ့လိုမျိုးအကွေးလေးဆင်းလာတဲ့ပုံစံမျိုးလုပ်ပြမယ်ပေါ့နော်ဆိုရင်ကျွန်တော်တို့ဘာသုံးလို့ရလဲဆိုတော့ဒီ pen to sorry capture tool ဆိုတဲ့ဟာလေးကိုနှိပ်မယ်
ပြီးရင်ကျွန်တော်တွားခြင်းတဲ့ပုံစံလိုမျိုးလုပ်ရရပါတော့ကျွန်တော်အဲ့လိုမျိုးပဲလုပ်လိုက်တော့မယ် Okay အဲ့ဆိုရင်ဒီဟာလေးလိုက်လေးရလာပြီဆိုရင်ကျွန်တော်ကဒီဟာနဲ့ဒီဟာကိုကျွန်တော်ကပြန်လာဆက်မှာပေါ့နော်ဒီအကွေးလေးလိုမျိုးဒီဟာကွေးမယ်ဆိုတဲ့ဟာမျိုးလုပ်ချင်တယ်ဆိုရင်ဒီဟာကိုအရင် select လုပ်ပေးပေါ့နော်ဒီကျွန်တော်လုပ်ထားတဲ့ဒီဟာလေး plan ရဲ့ဟာလေးရဲ့ပြီးတော့ဒီကွေးမြင်းချောင်းအကွေးလေးကိုပေါ့နော်ကျွန်တော်နှစ်ခုလုံး select လုပ်ရမယ်ပေါ့နော် select လုပ်ပြီးလို့ရှိရင်ကျွန်တော်တို့ကobject ထဲကplan ဆိုရရှိရယ်အဲ့မှာ replace spine ဆိုရပါတော့နှိပ်လိုက်လို့ဆိုရင်သူကခဏလေးအဲ့လိုမျိုးဖြစ်သွားတယ် Okay အဲ့ဆိုရင်သူကဒီနေရာကိုသူအစားထိုးဝင်သွားပြီပေါ့နော်ကျွန်တော်တို့ကဒီမှာဒီဘက်အချင်းကအသေးလေးဒီဘက်ကျွန်တော် reverse လုပ်ချင်တယ်ဆိုရင်လည်းရတယ်ပေါ့နော်ဆိုရင်ကျွန်တော်တို့က object ထဲကplan ထဲကsorry reverse plan ဆိုရင်သူကပညာကျွန်တော် reverse ဖြစ်တော့မယ်ပေါ့နော်ဒါပညာလိုမျိုးလုပ်လို့လည်းရတယ်ပေါ့နော် Okay အဲ့ဆိုကျွန်တော်ကဒီလိုကိုယ်တိုင်းပဲပြန်လုပ်လိုက်မယ်ပေါ့နော် Okay ကကျွန်တော်ဒီ fluid color abstract background ပေါ့နော်ကျွန်တော်တို့အမျိုးမျိုးဖန်တီးလို့ရမှာပါခြေပုံစံလိုမျိုးခြေတစ်ပတ်ခြေပုံစံမျိုးလေးလုပ်လို့ရတယ်တခြားicon တွေရောတခြား shape တွေရောလုပ်လို့ရတယ်ပေါ့နော်ဒီသုံးဖို့အစင်းစင်းကိုကျွန်တော်တို့သုံးလိုက်လို့ရှိရင်ဒါလေးအဲ့လိုမျိုးလေးပုံစံမျိုးလေးရလာမယ်ပေါ့နော် Okay ဒီနေ့ကတော့ဒီလောက်ပါပဲပေါ့နော်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ